မြေလက်တန်သောတာရှင်များမင်္ဂလာပါဒီတစ်ပတ်မြင်မိကြားမိသမျှအစီအစဉ်မှာတော့စီးပွားရေးပိတ်ဆို့တာတို့မှုသွားပြီဆိုတဲ့ခေါင်းစဉ်နဲ့ပြောပြမယ်ဗျဒီလိုသောတာရှင်တို့ရေစစ်အာဏာရှင်အဆက်ဆက်ဟာနိုင်ငံတကာကစီးပွားရေးပိတ်ဆို့တာမျိုးတွေလုပ်ရင်ထုံးစံအတိုင်းကြားဘူးနေကြတခြင်းလေးတပုတ်ရှိတယ်လေစီးပွားရေးပိတ်ဆို့တာတို့မှုပါတယံဇာတတွေပေါ်တယ်မြေအခုရပါဟိုင်အမေရိကန်ကပြည်တွင်းမှာတကယ့်အရေးကြီးတဲ့ဒေါ်လာကိုအဓိကကင်တွယ်နေတဲ့ဘဏ်တစ်ခုကိုစန့်ရှင်လုပ်လိုက်တဲ့အချိန်မှာတော့ဘာသချင်းတန်မှအရင်လိုမကြားတော့သလိုပဲနော်အကြကြကြီးကတော့ငိုတန်ပါကြီးနဲ့ဘာမှချစ်ဖူးကြတဲ့ဒီမှာပြည်သူတွေကိုကျွန်တော်တို့အတိပေးလို့တာကတော့အဲ့ခတ်ပေါ်နေတဲ့တည်င်းနေတာပတ်တယ်ပြီးတော့ကြာဘဏ်နဲ့ဆက်တဲ့ဆောင်ရွက်နေတဲ့ဒီမှာပြည်သူတွေဆိုရင်ကြောင်းကြပူပန်မှုမရှိဟုတ်ကျွန်တော်အနေနဲ့အတိပေးလို့ပါတယ်။ဒင်းကပြောလို့ဗဇက်ကမစီသေးဘူး။ဒေါ်လာဈေးက3000ကျော်ခုန်တက်သွားတယ်ဗျာ။အခုစန်ရှင်အလုပ်ခံလိုက်ရတဲ့ဘဏ်တစ်ခုအကြောင်းနည်းနည်းရှင်းပြအောင်မယ်။ပထမ MFTV လို့ခေါ်တဲ့မြန်မာနိုင်ငံခြားကုန်သွယ်မှုဘဏ်ဆိုတာမြန်မာနိုင်ငံမှာအခြေစိုက်တဲ့နိုင်ငံခြားကုမ္ပဏီတွေအပြင်သွင်းကုန်ပို့ကုန်လုပ်ငန်းတွေအတွက်နိုင်ငံတကာဘဏ်လုပ်ငန်းနိုင်ငံခြားငွေကြေးအယောင်းဝယ်လုပ်ငန်းတွေကိုအဓိကထားဆောင်ရွက်တဲ့ဘဏ်ဆိုတော့ဒီဘဏ်ကပဲပြပကဒေါ်လာတွေဥပမာဒီစွိုင်းအင်ကဏ္ဍတို့တဘာဝတယံဇာတရောင်းတာတို့ဘာတို့ကနေမြန်မာနိုင်ငံကိုဓာတ်ရိုက်ဒေါ်လာပေးချေနိုင်တဲ့အဓိကလမ်းကြောင်းတစ်ခုပါနောက်စစ်တပ်ကပြည်သူကိုပြန်တတ်ဖို့ပြပလက်နက်တွေဝယ်ဖို့နိုင်ငံတကာကိုဓာတ်ရိုက်ငွေလွှဲလို့ရတဲ့အဓိကလမ်းကြောင်းတစ်ခုမဟုတ်ဘူးလားနောက်ဘဏ်တစ်ခုဖြစ်တဲ့မြမရင်းနှီးမြှုပ်နှံမှုနဲ့ကုသံရောင်းဝယ်ရေးဘဏ် MICB ဆိုတာလေပြည်တွင်းကပုဂ္ဂလိကလုပ်ငန်းတွေအတွက်လိုအပ်တဲ့ဒေါ်လာရဖို့ပြည်တွင်းပြပဘဏ်လုပ်ငန်းဝယ်ဆောင်မှုတွေကိုအဓိကလှုပ်ပေးနေတဲ့ဘဏ်ဆိုတော့သေချာတာကစစ်ကောင်စီတောက်တိုင်ပြည်တွင်းကခရိုနီတွေတော့အရှိုက်ထိတာပဲဗျမြေလက်တန်ရဲ့သောတာရှင်တို့ရေဒီနေရာမှာအများပြောသလိုဒီလိုပိတ်ဆို့မှုဟာစစ်ကောင်စီထက်ပြည်သူကိုပိုထိမယ်ဆိုတာနဲ့ပတ်သက်ပြီးပြောချင်သေးတယ်ဗျဒေါ်လာဈေးတက်လို့ကုန်ဈေးနှုန်းတက်ရင်ပြည်သူတွေအခက်တွေ့နိုင်တယ်လို့ပြောကြတော့အခုကရောစစ်အာဏာရှင်အောက်မှာကျုပ်တို့ပြည်သူတွေကအဆင်ပြေနေကြလို့လားဒေါ်လာဈေးတက်တာကြတာပြည်သူတွေရဲ့စားဝတ်နေရေးအပေါ်တက်ရောက်မှုရှိတယ်ဆိုပေမဲ့ပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်လုံခြုံဖို့ဆိုတာဒေါ်လာဈေးထက်စစ်အာဏာရှင်ပြုတ်ကြမှာဖြစ်မယ်ဆိုတာကျုပ်တို့ပြည်သူတွေကနားလည်ထားပြီးသားဗျကျုပ်တို့ပြည်သူအဖို့တော့တကောင်ထက်ညစ်နက်စရာဘာရှိအောင်မလဲဗျစစ်တပ်ကနှစ်ပေါင်း80တလျှောက်လုံးမှာဒီလိုဆန့်ရှင်နေအခြေအနေရောက်လာပြီဆိုရင်ပြည်သူကိုကာပါလှုပ်တယ်ပြည်သူကိုပိုထိခိုက်စေတဲ့ဘာညာဆိုပြီးဝါရမိုင်းတွေတိုက်တယ်ဒီကြားတဲ့ပါကူးပဲ့ပြောင်းနိုင်ငံရေးတတိမမှန်တဲ့ကိုကိုကြီးတောင်ဝင်ဟောင်ထားတာတွေ့သေးတယ်ဗျဆိုတော့ကတိတိချာချာစဉ်းစားကြည့်ပါအမေရိကန်ဟာကမ္ဘာနံပါတ်1နိုင်ငံကြီးဗျမင်းအွန်လိုင်းတို့လိုအယူမှမဟုတ်လားဒီလိုလှုပ်ဖို့လွယ်လွယ်နဲ့ဆုံးဖြတ်ခဲ့တယ်လို့ထင်မှားမှာပေါ့ဗျသတိရအောင်တစ်ခုပြောဦးမယ်ပြည်တွင်းလုပ်ငန်းရှင်ကြီးကြီးတွေစီကကျုပ်သိထားသလောက်ဆိုရင်မြန်မာနိုင်ငံရဲ့ကြွယ်ဝချမ်းသာမှုရဲ့80ရာခိုင်နှုန်းလောက်ဟာစစ်တပ်ထိပ်ပိုင်းခေါင်းဆောင်တွေလက်ထက်ရောက်နေရပြီဆိုပဲဗျကျုပ်တို့ပြည်သူကတော့အခွန်မဲကြံတော့တာပေါ့တကယ်တမ်းဒေါ်လာကင်သုံးနေတဲ့လူတန်းစားကလည်းဒင်းတို့ပဲကျုပ်တို့ပြည်သူကရှင်းနေဗျစစ်အာဏာရှင်တွေပြုတ်ကြမယ်ဆိုရင်အသက်တွေတော့အများကြီးပေးခဲ့ပြီးပြီဗျာစီဝါရေးကြက်တဲတာလောက်ကတော့ကျုပ်တို့ဖို့စာမဖွဲလောက်တော့ပါဘူးအရေးကြီးတာကဒီစစ်အာဏာရှင်ဝက်ကအပီးကျုပ်ဖို့ဒါကြောင့်စန့်ရှင်လုံတိုင်းမှာပြည်သူတွေပဲအထိနာတယ်လို့ပြောနေတယ်ဆဆရကကြီးတွေရဲ့ဝါရမိုင်းတွေကကျုပ်တို့ကယိုဟိုဟိုဟေးမြေလက်တန်ရဲ့သောတာရှင်တို့ကြီးကျုပ်ထပ်ပြောချင်တာကစစ်ကောင်စီအောက်ဆွဲလော်လော်ပီပီတွေပါတဲ့ဒေါ်လာနဲ့ဓာတ်ရိုက်ငွေချေမရရင်အခြားနိုင်ငံကတဆင့်တခြားငွေကြီးနဲ့ခြေလို့ရတာပဲဆိုပြီးခလီအတွေ့ကတကက်လက်တွေမှာဘလောက်လွယ်ကူမှာလဲဗျထိုင်းနဲ့တရုတ်ကအစတခြားနိုင်ငံတွေကရောကျုပ်သိသလောက်ဆိုရင်ဒေါ်လာပေးမှသူတို့ငွေနဲ့လဲပေးတာဗျအဲ့လိုမဟုတ်ရင်ပစ္စည်းတစ်ခုခုနဲ့လဲရတာမျိုးဘယ်နိုင်ငံကမှမြန်မာငွေစက်ကူစုပ်ကိုသူတို့ငွေကြီးနဲ့လိုသလောက်လဲပေးမဲ့နိုင်ငံဆိုတာကတော့ဆူတောင်းပေါ်လို့ပဲပြောရတော့မယ်ဗျ။ဒါကြောင့်ကျုပ်ကတော့မြင်အောင်နေဗျ။စစ်ကောင်စီဟာ
အရင်လိုစီးပွားရေးပိတ်ဆို့တာဒိုးမမှုပါတော့ဟုတ်လောက်တော့ဘူးဗျဒိုးမှုသွားပြီတယံစာတတွေပေါ်တဲ့မြေဆိုတာလဲဆိုရဲလောက်တော့ဘူးနိုင်ငံပါရောင်းစားစရာကလဲသူ့မိမကျူကျူခေါ်ပဲကြံတော့တာဆိုတော့ကဲကဲတော်ရရှင်တို့ရေဒီတစ်ပတ်ဒီပါနာပြီနောက်တစ်ပတ်ပြန်ဆုံကြအောင်မယ်ဗျတော်ရရှင်များကျမ်းမာကြပါစီဗျာ